ပါခင်ဗျာဒီညမှာတော့ကျွန်တော်ရှင်းပြခြင်းနဲ့ lesson လေးကတော့ filter ဖြစ်ပါတယ်အဲ့တော့ filter ကဒီကျွန်တော်တို့ပေါ့နော် data တွေ analyze လုပ်တဲ့နေရာမှာလည်း implement အသုံးဝင်ပါတယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ဒီ filter သင်ခန်းစာလေးကိုဒီ data analysis နဲ့ advanced exam မှာကျွန်တော်လည်းရှင်းပြခြင်းဖြစ်ပါတယ်အဲ့တော့တချို့တွေကတော့ဒီ filter ကိုတော်တော်များများလဲသုံးတတ်ကြတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီနေ့ lesson မှာတော့ဒီ filter နဲ့ပတ်သက်လို့ရှိရင်ပေါ့နော်basis ဖြစ်တဲ့အကြောင်းလေးကိုကျွန်တော်ရှင်းပြပါမယ်ပြီးတဲ့အခါမှာကျွန်တော် advanced ဖြစ်တဲ့ဒီ filter function လေးတွေကိုကျွန်တော်လည်းရှင်းပြသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော် filter ကိုလုပ်တဲ့အခါမှာကျွန်တော်ဒီ header ပေါ့နော်သူမှာရှိတဲ့ title ခေါင်းစဉ်လေးရှိတဲ့ header လို့ခေါ်တာပေါ့အဲ့ဒီကနေတစ်ဆင့်သွားတာဖြစ်တဲ့အတွက်ကြောင့်မလို့သူရဲ့ဒီ shortcut ကိုအရင်ဆုံးရှင်းပြပါမယ်အဲ့တော့ဒီ filter ရဲ့ shortcut ကတော့ control ရဲ့ shift ရဲ့ L ရဲ့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က filter လုပ်မဲ့ဒီ data ပေါ့နော်ဒီ data ထဲမှာကျွန်တော်တို့click တစ်ချက်နှိပ်လိုက်မယ်ပြီးတဲ့အခါမှာကျွန်တော်တို့ control ရဲ့ shift ရဲ့ L ကိုပေါင်းနှိပ်လိုက်တဲ့အခါမှာ filter button လေးပေါ်လာပါလိမ့်မယ်ဒါမှမဟုတ်ရင်လည်းဒီ home ထဲမှာရှိတဲ့ sort and filter ဆိုတဲ့နေရာမှာလည်း filter ကိုတွားပြီးတော့နှိပ်လိုက်လို့ရှိရင်လည်းဒီလိုမျိုးပေါ်လာတာကိုခုလိုတွေ့ရမှာဖြစ်ပါတယ်ဒီလိုမျိုး filter ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်စပြီးတော့ကိုလိုချင်တဲ့ data တွေကိုfilter ပေါ့နော်ရွေးချယ်စစ်ထုတ်လို့ရပါပြီဆိုတော့ဘယ်လိုမျိုးရွေးချယ်စစ်ထုတ်မလဲဆိုရင်အရင်ဆုံးကျွန်တော်တို့ကဘာလို့လိုချင်တာလဲဆိုတော့အရင်ဆုံးကိုသိရမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီ workbook data လေးပေါ့နော်ဒါဥပမာပါဆိုတော့သူကရောင်းရတဲ့channel ရှိတယ်ဥပမာ website မှာရောင်းတယ် student မှာရောင်းတယ်affiliate site တွေမှာရောင်းတယ်ပေါ့။ Okay တော့ဒီ၃မျိုးသူမှာရှိတယ်ဒီ၃မျိုးကနေသူရောင်းနေတယ်ပေါ့။ပြီးသူရောင်းတဲ့ product ကတော့ shade blue, shade white နဲ့ pants blue, pants black ဆိုပြီးတော့သူရောင်းဆိုတော့၄မျိုးလောက်ပဲပေါ့။ဒါကတော့ဒါဥပမာ data ဖြစ်တာကိုတကယ်လုပ်ငန်းဝင်မှာကျတော့ data တွေကအများကြီးဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်။အဲ့တော့ကျွန်တော်အရင်ဆုံးရှင်းပြချင်တာကဘယ်ကနေကျွန်တော်စပြီးတော့သွားမယ်။အဲ့တော့ကျွန်တော်သိချင်တာကဒီ product ဖြစ်တယ်ပေါ့နော်။အဲ့တော့ product ကနေစပြီးစဉ်းစားမယ်။ဒါကတော့ကိုလိုချင်တာပြဒါဥမာကျွန်တော်ပြောနော်ကိုလုပ်ငန်းနဲ့ဆိုင်တဲ့ဟာကျွန်တော်စပြီးစဉ်းစားအောင်ပေါ့နော်အဲ့တော့ဟုတ်ပြီအရင်ဆုံးကျွန်တော်ကစပြီးတော့ဒီ product ကနေစလုပ်မယ်ဆိုရင်ဒီ product ဘေးမှာရှိတဲ့ဒီမြားလေးကိုပြပါမယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒါ filter နဲ့ပတ်သက်တာကြာလာပြီဒီမှာဆိုလို့ရှိရင်ကျွန်တော် select all အားလုံးကို select all ပေးထားတယ်အဲ့တော့ pen မှာလည်း select shade မှာလည်း select ဒါကတော့ filter ရဲ့ပုံစံဖြစ်တယ်အဲ့တော့ဒီ select all ပေးရရင်ကျွန်တော်တို့ကစပြီးတော့အရင်ဆုံးကျွန်တော်သိချင်တဲ့ data လေးဖြစ်တယ်လေပေါ့shade တွေပဲသိချင်တယ်ဆိုရင် select all ဖြောက်လိုက်လို့ရှိရင် click တွေအကုန်ပြုတ်သွားပြီအဲ့တော့ shade တွေအားလုံးပြန်ပြီးတော့ကျွန်တော်က click တွေပြန်ပေးမယ်သုံးခုကိုကျွန်တော်တို့click ပေးလိုက်တယ်ပေါ့နော်ဒါဆိုလို့ရှိရင် shade တွေမှာပဲအားလုံးသွားပြီးတော့ click တွေပေးလိုက်ပြီပေါ့နော်ပြီးတဲ့အခါမှာကျွန်တော်တို့က okay နှိပ်ပါမယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ pen ပေါ့နော်ဘောင်းမီလေးကျွန်တော်တို့မပါတော့ဘူးဘောင်းမီတွေမပါတော့ဘဲနဲ့ shade တွေပဲကျွန်တော်တို့ဒါ filter ဖြစ်သွားပြီပေါ့ပြီးတဲ့အခါမှာအဲ့ shade တွေကိုမှကျွန်တော်တို့ဒီ website မှာပဲရောင်းနေတဲ့ဟာကိုလိုချင်တယ်ဆိုရင်ဒီ channel မှာကျွန်တော်တို့ညလေးကိုနှိပ်မယ် select all ဖြုတ်ပြီးတော့ website ကိုပဲယူပြီး okay နှိပ်လိုက်လို့ရှိရင်ကျွန်တော်ဒါ website မှာပဲရောင်းတဲ့ shade တွေကျွန်တော်တို့ထွက်လာတယ်ပေါ့နော် okay ဒါတော့ကျွန်တော်ဒီမှာပြောပြခြင်းဖြစ်ပါတယ် okay ဒါဆိုလို့ရှိရင်ဒါကျွန်တော်ဆက်ပြီးစဉ်းစားတဲ့ filter ကိုရပြီပေါ့ပြီးတဲ့အခါမှာဒီ filter ကိုပြန်ဖြုတ်မယ်ဆိုရင်ကြတော့ကျွန်တော်တို့ဒီမှာရှိတဲ့ sort and filter လို့ရှိတဲ့နေရာနဲ့ကျွန်တော်တွားပြီးတော့ဖြုတ်လို့ရတယ်အဲ sort and filter ကိုနှိပ်မယ်နှိပ်ပြီးလို့ရှိရင် clear လို့နှိပ်ဆိုရင်တော့ဒါမူလ filter မလုပ်ရသေးတဲ့ data အနေနဲ့ပြန်ရသွားပါတယ်ဆိုရင်ဟုတ်ပြီထပ်ပြီးတော့ကျွန်တော်တို့လုပ်ကြည့်အောင် product ကိုနှိပ်မယ်ဒီမှာ search ဆိုတာရှိတယ်ပေါ့နော်အဲ့တော့ search ကိုကျွန်တော်တို့အသုံးပြုကြည့်အောင်အဲ့တော့ search မှာကျွန်တော်တို့က click တစ်ချက်နှိပ်မယ်ပြီးတဲ့အခါမှာ starပြီးလို့ရှိရင်ကျွန်တော်တို့ကဘာလိုချင်တာလဲဆိုရင်ကျွန်တော် pen လို့ပြောလို့ရှိရင် P A N D S pen ပြီးလို့ရှိရင် star နဲ့ပဲပြန်ပေးပါမယ်။ဒါဆိုရင်ဒီထဲမှာရှိတဲ့ကျွန်တော်ဘောင်းမီနဲ့ပတ်သက်တာတွေပဲလိုချင်တယ်လို့အဓိပ္ပာယ်တက်ရောက်ပါတယ်။အဲ့တော့ဒါကတော့ကျွန်တော်ခုနပြောသလိုပဲ data နည်းနေလို့ဒါတချို့လုပ်ငန်းတွေမှာ data တွေအများကြီးပေါ့နော်။အများကြီးထဲမှာကျွန်တော်ခွဲထုတ်မှုဒါအလုံးအသုံးဝင်တယ်။ okay နှိပ်လိုက်မယ်ဆိုလို့ရှိရင်ဒါ pen နဲ့ပတ်သက်တဲ့ဟာတွေပဲကြားလာမှာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ဒီ test ပေါ့နော်စာရိုက်ပြီးတော့ filter ကိုရှာတဲ့ပုံစံဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်ရှင်းပြချင်တာ filter by color ဖြစ်ပါတယ်အဲ့တော့ color နဲ့ကျွန်တော် filter ဘယ်လိုလုပ်မလဲဆိုတာဒီမှာ
ပါပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အလုံးမြင်ရမယ်လို့ကျွန်တော်ထင်ပါတယ် filter by color ဆိုတာလေးရှိရယ် sort A to Z sort Z to A sort by color sort နဲ့ filter တော့တိတ်တော့မတူဘူးပေါ့နော် sort တော့ကျွန်တော်အပေါ်အသေးအကြီးအလို့စီတာဖြစ်တယ်တော့ sort by color ပြီးတော့မှ filter by color ဆိုတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ filter by color ကိုကျွန်တော်တို့ဒီတစ်ခါယူပါမယ်ဟုတ်ကဲ့ဒါကိုကျွန်တော်မူလ data တွေအဖြစ်ပြန်သွားတာအောင်ပြီး filter by color ဟုတ်ကဲ့ color တော့ဒီမှာ၄မျိုးရှိတယ်အဲ့တော့ကျွန်တော်ကဒီမှာအနက်ရောင်ကျွန်တော်ခြေထားတဲ့ဟာကိုကျွန်တော်ယူပါမယ်အဲ့တော့ကိုကဘာပစ္စည်းကိုဘာရောင်သတ်မှတ်လဲဆိုတော့ကိုကကိုသိရမှာเนาะဒါဆိုလို့ရှိရင် Banks Black အဲ့တော့ဒီ Banks Black ဖြစ်တဲ့အတွက်အနက်ရောင်ကျွန်တော်ခြေထားရဲဆိုတော့ကိုကတော့သိမှာပေါ့เนาะဒီဘောမီအနက်ရောင်ဖြစ်တဲ့အတွက်ဆိုတော့အနက်ရောင်လွယ်လွယ်ကူကူပေါ့เนาะကိုမှတ်ထားတဲ့အရောင်နဲ့မှတ်ထားဆိုရင်တန်းပြီးတော့ filter လုပ်လိုက်လို့ရတယ်အဲ့လိုဖြစ်သွားတာအဲ့တော့ filter by color ဆိုတာတော့ဒီအရောင်နဲ့ filter လုပ်တာပါပဲဘာမှတော့ခက်ခဲတော့မဟုတ်ပါဘူးပြန် clear လုပ်လိုက်မယ်နောက်တစ်ခုကကျွန်တော် date နဲ့ဥပမာကျွန်တော်အထက်လူကြီးကဥပမာတစ်နှစ်စာပေါ့နော်ဒါဆိုလို့ရှိရင်2019 2018ရောင်းအားလေးပေါ့နော်အဲ့တော့2019မှာအင်ကြီးရောင်းအားဘယ်လောက်ရှိလဲဆိုတော့စရင်ပြပါဆိုလို့ရှိရင်ကျွန်တော်လွယ်လွယ်ကူကူပဲသူကပြောသွားတယ်2019မှာအင်ကြီးရောင်းအားဘယ်လောက်ရှိလဲလို့သူပြောသွားတာပေါ့အဲ့တော့ကျွန်တော်နံပါတ်1ရှေ့ကနေစ2019ကိုဒီမှာကျွန်တော်ယူမယ်select all နှိပ်မယ်19ကိုပဲကျွန်တော်တို့ click ပေးပြီးတော့ okay နှိပ်မယ်ပြီးတဲ့အခါမှာသူပြောရဲ shed လို့ပြောသွားတယ်ဒီဘက်မှာတော့ကျွန်တော် shed ကိုပဲယူလိုက်အဲ့တော့ shed ကခုနလိုအများကြီးဖြစ်နေဆိုရင်ဒီမှာ click တစ်ခုလိုက်မနှိပ်ချင်ဆိုခုနကျွန်တော်ပြောရဲ star shed star နှိပ်လိုက်ရင်ရဒါဆိုလို့ရှိရင် shed တွေပဲပေါ်လာတယ်အဲ့တော့ဒီတစ်ခါကျွန်တော် click ပဲနှိပ်ပြလိုက်တော့မယ် shed blue shed white shed yellow ဖြစ်ပါတယ် okay ဆိုရင်ဒါဆိုလို့ရှိရင် shed blue shed yellow shed white ပေါ့နော်အဲ့ဒါ shed တဲ့ပတ်သက်တာလေးကြီးပဲကျွန်တော်ပေါ်လာတယ်ဒါဆိုလို့ရှိရင်2019မှာ shed အင်ကြီးရောင်းအောင်ဘယ်လောက်ရှိလဲဆိုတော့ကျွန်တော်သိပြီဆိုလို့ရှိရင်ဒါပြပြလေးအဲ့တော့ဒီ data ကိုလိုချင်တယ်ဆိုကျွန်တော်ဒါကို select all ပေးလိုက်မယ် control C နှိပ်မယ်ပြီးလို့ရှိရင်ကျွန်တော် sheet တစ်ခုဖွင့်မယ် control V နှိပ်လိုက်မယ်ဆိုရင်လည်းအတူတူပါပဲဒီ data လေးကျွန်တော်တို့ရပါတယ်နော်ဒီကျွန်တော်တိုင်လေးပြန်ညှိလိုက်တာပေါ့ဒါဆိုလို့ရှိရင်တော့technology down 2019မှာ share ကြီးရောင်းအောင်ကျွန်တော်သိပြီပြီးဒါလေးကျွန်တော်ပြန်ပြင်လိုက်မယ်ဒါမှ total ပေးလိုက်မယ်နော်အဲ့တော့ဒါမှမဟုတ်လေကျွန်တော်တို့ကဒီမှာပဲတန်းပြီးတော့ total ကိုသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ auto sum နဲ့ရလုပ်ကြည့်အောင်အဲ့တော့သူ့ရဲ့ select ပေးလိုက်မယ်ဆိုရင်ဒီမှာသူ့ရဲ့ပေါင်းလက်ကိုဒီမှာပြရတယ်နော်စုစုပေါင်းပေါင်းလက်ဒီ2130ပေါ့နော်ဒေါ်လာပဲထားတော့2130ဒေါ်လာရှိရဆိုပြီးအဲ့တော့ကျွန်တော်ဒီမှာ equal sum ဆိုပြီးတော့ကျွန်တော်ပေါင်းလိုက်မယ်ဆိုရင် enter နဲ့အဖြေကမမှန်နိုင်ပါဘူးဘာကြောင့်ဒီလိုဖြစ်လဲဆိုရင် filter ရဲ့သဘောတရားဒီ data တွေကိုကျွန်တော်လိုချင်တာကိုပဲသူကထုတ်ပြတာဖြစ်တဲ့အတွက်ဂျားမှာရှိတဲ့ဒီ column တွေမှာသူ hide ထားတယ်မှာဆိုလို့ရှိရင်4ပေါ့ပြီး10ရောက်သွားတယ်ပြီး7နဲ့ဆိုဒီဂျားထဲမှာ data ရှိနေတာကိုအဲ့တော့ဘာသူထည့်ပေါင်းတာဖြစ်တယ်အဲ့တော့ကျွန်တော်ကဒီ formula သုံးလို့မရဘူးဒီနေ့နေမတကယ်လို့ကျွန်တော်တို့ဒီမှာ filter ခံပြီးတော့တွေ့ရတဲ့ data တွေပဲပေါင်းကျင်တယ်ဆိုရင်ကျွန်တော် subtotal function လို့ကျွန်တော် formula ကိုသုံးပါမယ်အဲ့တော့ subtotal တွေ့ပြီဆိုလို့ရှိရင် sorry equal subtotal လို့ရှိရင် number 9ပေါ့ဒီမှာဆိုလို့ရှိရင် number 9 sum ဖြစ်နေတယ်အဲ့ number 9ကို double click နှိပ်ပြီး comma ခံမယ်ပြီးတော့ data တွေကျွန်တော်ယူလိုက်မယ် enter နဲ့ဆိုရင်တော့ဒီမှာဒီရဲ့ရလက်ဖြစ်တဲ့2130ဆိုတာဒီမှာလာပြီးတော့ဒီတွေကိုကျွန်တော်တို့တွေ့ရှိနိုင်တာဖြစ်ပါတယ်နော်အဲ့တော့ဟုတ်ပြီဒါတော့ကျွန်တော်ကြုံလုံးလေးတစ်ခါပြပြတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် date ကိုကျွန်တော်ပြန်သွားအောင် okay နော်ကျွန်တော် filter ကိုဖြတ်လိုက်မယ်အဲ့တော့ filter ဖြတ်မယ်ဆိုရင်ခုနကပြောကျွန်တော်တို့ control shift on နဲ့ဖြတ်လိုက်ရတယ် shortcut ကလေဒါမှမဟုတ်ဒီကနေ click နေပြီး clear လုပ်လိုက်ရတော့ filter မရှိတော့ဘူးဆိုရင် date ကိုပြန်ပြီးတော့သွားရအောင် date ရဲ့ filter မှာ date filter ဆိုတာဒီကျွန်တော်ကြည့်ကြအောင်ဒီ date filter ကို mouse လေးတင်လိုက်တာနဲ့ဒီမှာသူ့ရဲ့ banner မှာကျွန်တော်တို့ဒီ date filter နဲ့ပတ်သက်တာကြာဒီမှာဆိုလို့ရှိရင် next week ပေါ့နော်လွန်ခဲ့တဲ့အပတ်ဒါလွန်ခဲ့တဲ့လနောက်အဲ့လိုမျိုးပေါ့နော်စသဖြင့်နေတွေ့ရမယ်ပြီးရင်ဒီနှစ်ထဲမှာလွန်ခဲ့တဲ့နှစ်က year to date စသဖြင့်ပေါ့နော်ကျွန်တော်တို့အခု2021ရောက်နေလို့ကdate ကကျွန်တော်တို့အဲ့ဒါနဲ့ရှာပြလို့မရဘူးဖြစ်နေတယ်နောက်တစ်ခုကျွန်တော်between ဆိုတာဟာနဲ့ရှာပြအဲ့တော့ between ဒီကြတော့ဘယ်လိုလဲဆိုတော့ဥမာတရက်9လ2000နဲ့19ကနေ12ရက်9တလ2019ဆိုတော့ခလောက်တယ်အဲ့လိုမျိုးရှာလို့ရဖြစ်တယ်အဲ့တော့ကျွန်တော်ကစမ်းကြည့်ရအောင်ပေါ့သူကလကိုရှင်းမှရေး format ဖြစ်တယ်အဲ့တော့9လပေါ့ sorry တလပိုင်းတရက်2019ကနေ10လပိုင်းဘာလို့ကျွန်တော်10လမဟုတ်ဘူးဥမာ10လပိုင်းကြည့်ပဲသိချင်တာ
ဒါမှမဟုတ်လေ6လတစ်ဖြတ်ပေါ့9လတစ်ဖြတ်ပေါ့နော်ဒါတော့ကျွန်တော်9လတစ်ဖြတ်လို့ရတယ်9လပိုင်းတရက်2019နေ့ဆိုရင်ဘယ်လောက်ရှိသလဲဒီလိုမျိုးကျွန်တော်တို့ရှာလို့ရတယ်ပြီးရင်ကျွန်တော် okay နေလိုက်မယ်ဆိုလို့ရှိရင်အဲ့ကြားထဲမှာတော့ရောင်းထားတာမရှိဘူးဟုတ်ပြီနော်မရှိဘူးပေါ့ okay ရတယ်အဲ့ဆိုနောက်ထပ်တစ်ခုကျွန်တော်တို့စပြီးစဉ်းစားကြည့်ရအောင်အဲ့ဆိုokay between နောက်တစ်နေ့စာရေးလိုက်နော်တရက်တလ19ကနေဆိုလို့ရှိရင်ကြတော့ခုနကျွန်တော်တို့ရွေးထားတဲ့လကနေလအထိပေါ့နော်အဲ့ဒါမှာရောင်းရတဲ့ဟာဒီလောက်ရှိတယ်ဒီမှာဒါခုနကျွန်တော်တို့ sub total လောက်ထားတဲ့အတွက်သူကသူ auto ဒီရဲ့ပေါင်းလက်ကိုပြသွားပြီဒီမှာလည်း1.3ဒီမှာ1.3ပေါ့နော်ဒီလောက်ရောင်းရတယ်ဒါတော့ကျွန်တော်ကဥပမာပဲဖြစ်နေတာကို data နည်းပါတယ်ကိုယ်လုပ်ငန်းခွင်မှာတော့ကိုယ့်ကိုစမ်းလုပ်ကြည့်ပေါ့ date တွေအများကြီးရှိတဲ့အခါမှာပေါ့နော်အဲ့နောက်ထပ်date fit တိုင်းလည်းအများကြီးရှိပါတယ်အဲ့တော့ after ပြီးရဲ့နောက်လည်းရှိရယ်date ဒီကပြီးရဲ့နောက်ဘယ်လောက်လဲပေါ့ဥပမာတစ်လပိုင်းနောက်ပိုင်းဘယ်လောက်ရောင်းရလဲနှစ်လပိုင်းနောက်ပိုင်းဘယ်လောက်ရောင်းဒီမှာတော့ date calendar လေးပါပေါ့ကိုဆန်းပြီးတော့လာလုပ်ကြည့်ပေါ့နော် fit တွေရောဒီမှာအများကြီးပါတယ်ကျွန်တော်ဒါတော့ပြတော့နော် okay ရပြီဒါဆိုလို့ရှိရင်ဒါ date fit တာဖြစ်တယ်ခုနကျွန်တော်ပြခဲ့တဲ့ sum and sub total တွေကလည်းအသုံးဝင်တယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ဒီထက်ပိုပြီးကောင်းအောင်သုံးလို့ရပါတယ်။ဘယ်လိုမျိုးသုံးလို့ရလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ filter ကိုကျွန်တော်တို့ဖြောက်လိုက်တော့နော်။ filter ကိုလုံးလုံးဖြောက်လိုက်တော့ဒါဆို filter မရှိတော့နောက်ထပ် filter function သုံးလို့ရတဲ့နည်းရတော့table တိဆောက်ပြီးသုံးရတာပါ။တော့ table တိဆောက်ဖို့ဆိုလို့ရှိရင်ဒီ data တွေတစ်ခုလုံး table အနေနဲ့ဖြစ်သွားအောင်လုပ်ပါတော့နော်။ဒါကိုကျွန်တော်ဖြတ်လိုက်မယ်။ဒီ data တွေတစ်ခုလုံး table တိဆောက်မယ်ဆိုရင်ဒီ cell တစ်ခုခုကျွန်တော်ရွေးလိုက်ပါ။ဒီတစ်ချက်နေပြီး control ရဲ့ T ရလေးလို့ရှိရင်တခါတည်းတိဆောက်ပြီးသားဖြစ်သွားလိမ့်မယ်ဒါမှမဟုတ် insert ထဲမှာကျွန်တော်က table ဆိုတော့နှိပ်လိုက်လို့ရှိရင်လည်းသူပြောတယ် table တိဆောက်မှာလားဒီမှာကျွန်တော်လေးနှိပ်ရတယ် okay ဆိုလို့ရှိရင်ကျွန်တော်ကဒီ data တွေအားလုံး table အနေနဲ့တင်တယ်နော်အဲ့တော့ header တွေပါမယ် header တွေဆိုဒီပေါ်ဟာတွေပြောတာပေါ့နော် channel ကို product တွေ date ကို save လုပ်လို့တော့ okay လို့နှိပ်လိုက်မှာဆိုရင်အတူတူပါပဲဒီမှာ filter များလေးပေါ်လာတယ်အဲ့တော့ဒီ design ကိုတော့ဒီမှာပြောင်းလို့ရတယ်နော်ဒါတော့ table design ပေါ့အဲ့ခုနဒီ filter တွေနဲ့ကျွန်တော်ခုနသုံးတဲ့ filter တွေအတူတူပဲเนาะဘာမှပြောင်းရမရှိဘူးဒါပေမဲ့ဒီမှာတော့ဘာတွေသုံးလို့ရကောင်းသွားလဲဆိုရင် table design ဆိုတာရှိတယ်အဲ့ဒါကိုနှိပ်မယ်ဒီမှာ total row ဆိုတာ header row total row ဆိုတာပါလာတယ်တွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့မှာဘာတွေဖြစ်လာလဲဆိုတော့ကျွန်တော်ကခုနလို sum လို့ sub total လို့ formula ထည့်ကြမယ်လို့တွက်လို့ရတယ်အဲ့ total row ကို click နှိပ်မယ်ဆိုရင်သူ့ရဲ့အောက်မှာ auto total ဆိုပြီးတော့အားလုံးကိုပေါင်းပေးအဲ့တော့ကျွန်တော်တို့က shed တွေရွေးလိုက်တယ်ဆိုပါစို့ shed 3ခုရွေးတယ် okay ပြီးရင် website တွေရွေးတယ်ဆိုပါစို့ site နဲ့ website နှစ်ခုကိုရွေးတယ် okay နေတယ်ဒီရောင်းရတဲ့ဒီပေါ့နော်အားကကျွန်တော်တို့ကဒီမှာလာပြီးတော့ auto ပေါ်တယ်ဒီမှာလည်း auto ပေါင်းမိတာဖြစ်တယ်ခုနလိုမျိုးတွားပြီးတော့ကျွန်တော်တို့နောက်မှလုပ်ပေးစရာလိုတော့ပေါ့နော်အဲ့တော့ဒီမှာလည်း filter လေးပေါ်နေလိမ့်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ရဲ့မြားလေးကိုနှိပ်ပြီးတော့ကျွန်တော်ကကောက်ရွေးပေးလိုက်တာ ਨੇ ဒီမှာ10ခုကျွန်တော်ဒါ10ခါရောင်းရတယ်လို့ shed က10ခါရောင်းရတယ်လို့ဒီပဲတက်ရောက်တာเนาะပြီးလို့ရှိရင် okay နည်းလို့ထားလိုက်ရင်တော့ဘာမှမရှိတော့ဘူးဒါကတော့ဒီပြောရရင်တော့ဒီ table ရဲ့ပို့ပြီးတော့ effect ဖြစ်တာပေါ့เนาะဒီ filter သုံးလို့ရှိရင် table နဲ့ဆိုပို့ပြီးတော့ effect ဖြစ်တယ်လို့ကျွန်တော်တို့ယူဆရတယ်ပေါ့အဲ့တော့ဒီတဲ့များပြတဲ့ advanced filter တွေလည်းရှိပါတယ်ဒီ data ထဲမှာဆိုလို့ရှိရင်ဒီ filter ဆိုတာရှိပြီးတော့ဒီ advanced ဆိုတာလည်းရှိတယ်ဆိုတော့အဲ့ဒါကိုလည်းကျွန်တော်ဆက်ပြီးတော့ရှင်းပြသွားပါမယ်အဲ့တော့ဒီနေ့ကျွန်တော်ရှင်းပြတဲ့ဒီ basic filter ပေါ့နော်ဒီ data analysis လုပ်တဲ့ filter တွေကိုအားလုံးနဲ့နားလည်မယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျအားလုံးပဲကျေးဇူးများတင်ပါတယ်ခင်ဗျာ